Alle lunne chine ko ne daw tamu ti ya. Hop ba, a chin ni ya le myan lai da. He, sa so ai le sa lo shi ni le. Chi ko kya lai ko be ba la. Chi ka le kya le ya pait tha le. Hla la. A so lo shi ni ai ni jai ko chit da ko so ni da. No. Ya no. Ti ya. Ha ma. Ti ya ba.ကျွန်တော်မမိရဘူးတားမှာလည်းပြောရတယ်ဘုဒ္ဓနာတရားဘုရားဟုတ်မော်လေးဟုတ်ပြီကလားဟုတ်ပြီဟုတ်ပြီဟုတ်ရောက်မြောက်ကြပြီလားမော်လေးဟုတ်မှာအေးမကြဘူးခုနလေးပြော Sorry ပါအမလည်း client တွေတယောက်ကြီးနေလားနည်းနည်းလေးတော့ကြတော့ကြပါမှာမော်လေးမနေ့ကအမကိုပြောထားတယ်ဒီအမအကုန်လုံးဖြည့်ပြီးသွားပြီအကုန်လုံးအစင်းနဲ့လုပ်ပြီးသွားမော်လေးဖြည့်ဦးမှာကြတယ်အကုန်လည်းတွေ့ပြီဟုတ်မှာအမပြပြီးမယ်နော်ဟုတ်မှာဟာမနေ့ကမော်လေးအမကိုပြောထားတာလေကုန်ကြီးကဘူးပြန်လေးကြည့်နေတယ်ဆိုတော့မတတိထားမိလို့လာပြီမင်းတနေချင်းနေချင်းပြောင်းလိုက်ဟုတ်မှာဟုတ်ယူထားလိုက်နော်ဟုတ်ပါဘူးဖြည့်ဦးမှာကျန်နေဟုတ်ဒီမှာဖြည့်ဦးမှာနော်ဟုတ်မှာအဆင်ပြေတာချက်လာကြည့်ရအောင်ဟုတ်မှာဆက်ပြီးမှာနော်ဟုတ်ဒီ beneficiary မှာဘယ်သူထင်မဲ့ဟာလေးဖြစ်ပြီးတော့ဟာလေးကျန်ပါလား။ဒါပွားပြီ။ Sorry ပါမမ Sorry ပါ Sorry ပါအဲ့ဒီကားရပိတ်နေတော့လေငမ်းချအောင်ဖိတ်သွားတာမဆိုးပါဘူးကွာဒီလောက်နှစ်တွေကြာရင်ချစ်လာတော့ကွာဒီလောက်ချင်းရကိုတော့ပါလေဟိုပါတိကတဘာမှရသည်လဲဆောင်းဘာမှမရဘူးချစ်လာမှမဆောင်းဘူးချစ်ဟောဒီမှာမယ်လေဟောခေါ်လိုက်လေဟဲ့ထိုင်းပါလေလေချစ်ကြည့်ချင်တယ်ဟောအမကဘာထွက်လဲဖက်ကြည့်ပါဦးချေကမချစ်ကိုအဲ့လောက်ကောင်းချစ်တာဒါပေါ့ချေကိုနားလည်ထားတယ်ချစ်ဆိုတာလေပါစားပြောနေတော့ကိုမင်းကိုအတက်လောက်ချစ်ပါတယ်ဆိုတာတက်တယ်